တင်ရင်အခုကြောင်းနေမှာတင်ရိုးတင်နဲ့စားပြီးတင်နေပြီတဲ့ဒါပေမဲ့တားနဲ့တမျိုးကြီးရလဲစားရိတ်လို့ပုံမရပါဘူးရှင်ဩနောက်ပြောကလေးတွေကပြောသေးတယ်ကျောင်းကတိတ်ပျော်စရာကောင်းတယ်တဲ့ကျောင်းမှပြောတာလဲပျော်ပေါ့ကွာဒါပေမဲ့ကျောင်းစားရိတ်လင်းဟင်းကိုဘယ်လိုလုပ်မလဲကွာမူလာနိုင်ကလေးတွေရဲ့ဗတ်စုံဖွံ့ဖြိုးတိုးတက်မှုကိုပြုစုပြောထောင်ပေးနိုင်ဖို့2019-2018 ခုနှစ်ပညာသင်နှစ်ကစပြီးမူလာနန်းသင်ရိုးညွှန်းနှံအသစ်ကိုစတင်သင်ကြားခဲ့ပါတယ်။မူလာနန်းသင်ရိုးညွှန်းနှံအသစ်ကိုထိရောက်စွာသင်ကြားပေးခြင်းဖြင့်သူတို့လေးတွေဟာခေတ်သစ်လူမှုအဖွဲ့အစည်းအတွင်းမှာပျော်ပျော်ရွှင်ရွှင်ရှင်သန်နေထိုင်ပြီးရက်ရွာအကျိုးကိုအကောင်းဆုံးတည်ပိုးနိုင်ကြမှာဖြစ်ပါတယ်။သင်ရိုးသစ်ဟာကလေးတွေရဲ့ကိုယ်တိုင်တွေးခေါ်နိုင်စွမ်းစူးစမ်းလေ့လာနိုင်စွမ်းနက်နက်နဲနဲနားလေသဘောပေါက်နိုင်စွမ်းနဲ့စိတ်ကူးစိတ်တန်းသစ်တွေကိုဖန်တီးနိုင်စွမ်းအဆရှိတဲ့စွမ်းရည်တွေကိုပုံမုံမြင်မာလာစေဖို့ရည်ရွယ်ထားသလိုကိုချင်းတရားချင်းဝတ်တွေကိုတန်ဖိုးထားလေးစားတတ်ဖို့နဲ့အများနဲ့ထိထိရောက်ရောက်ဆက်သွယ်ပြောဆိုနိုင်တဲ့စွမ်းရည်တွေဖွံ့ဖြိုးတိုးတက်အောင်ရည်ရွယ်ရေးဆွဲထားတာဖြစ်ပါတယ်။တင်ယိုးသစ်ပါလေ့လာသင်ယူမှုလုပ်ငန်းစဉ်တွေကဒီရည်ရွယ်ချက်တွေကိုပေါက်မြောက်အောင်မြင်စေမှာဖြစ်ပါတယ်။ကဲတောက်တမျိုးကြီးဆီယမားတို့အပန်းဘယ်လိုလုပ်ရလဲဆိုတာသင်ခဲ့တာမှတ်မိလားမှတ်မိပါတယ်ကဲမှတ်မိရဲ့ဆိုလို့ရှိရင်အခု28နဲ့ခုနှစ်နဲ့ကိုပေါင်းမယ်အပြင်မှာထွက်ပြီးဘယ်သူပေါင်းမြန်လဲဟောတမီးလားကဲအားလုံးဒီကိုကြည့်ထားမယ်ဒီမှာသင်ပေါင်းကြပါ28နဲ့ခုနဲ့ဒီလိုမျိုးပေါင်းတာကိုဒေါင်းလိုက်နီးနဲ့မဟုတ်ပဲနဲ့တခြားဘလို့နီးနဲ့တွက်လို့ရမလဲဆိုတာတောက်သမီးတို့တယောက်ချင်းနေစဉ်းစားကြည့်ပါလားကဲခု20စဉ်းစားလို့ရရင်တငယ်ချင်းနဲ့ချင်းချင်းပြန်ပြောကြည့်ပါအောင်ແຕ່ມີທີ່ດາວໄລນີ້ບໍ່ເບ່ນແນ່ດີ28ນະຄຸນນະໂອບລູປ້ອງລົງຢາມແດ່ຕມີຕົ້ປຍາບໍ່ເອີບລູລີ້ຊຶ້ງຊາຖ້າແລ28ກໍ28ນະຄຸນຖ້າວ່າ10ນະຄຸນນະປ້ອງລົງຊິ35ຢາແດ່35ອໍ20ນະປ້ອງລົງຊິ35ຢາຫົບວ່າໄປຕມີຖ້າຍມາໂອດີນີ້ນະບໍ່ເບ່ນແດ່ຕາບລູນີ້ນະຕົ້ແດ່ບລູລີ້ຊຶ້ງຊາຖ້າໂຊສຽມຫມောက်ຢໍປຍາບໍ່ခုနှစ်ဆိုတာနှစ်နဲ့ငါးနဲ့ခွဲရတာ28ကိုတောက်သမီးတို့ကရမ်းတော်တာပဲဒီပုံစံကိုတွက်လို့ရတဲ့နည်းလမ်းတွေအများကြီးရှိတယ်အခုတွက်ပြသွားတဲ့နည်းလမ်းနှစ်ခုစလုံးကလည်းမှန်တယ်အဲ့တော့တောက်သမီးတို့အတွက်ပို့ပြီးတော့လွယ်ကူတဲ့နည်းလမ်းကိုစိတ်ကြိုက်ရွေးပြီးတော့တွက်လို့ရတယ်နော်ကဲအခုလေ့ကျင့်ခန်းလုပ်ကြမယ်ကျောင်းသုံးဆောင်ကပုစာလေးတို့တွက်ကြည့်ကြအောင်ကျောင်းသားကျောင်းသူတွေရဲ့ပညာသင်ယူတက်မြောက်မှုဟာသင်ယူသစ်ပြုပြင်ပြောင်းလဲပြီးနောက်ပိုင်းမှာပုံမိုတိုးတက်လာတယ်လို့စစ်တမ်းကတွေ့ရှိရပါတယ်။ကလေးတွေဟာရခင်ထက်ပုံမိုတက်ကြွစွာလေ့လာသင်ယူလာကြသလိုဆရာဆရာမတွေရဲ့သင်ကြားမှုနဲ့စစ်ဆေးကဲ့ဖြတ်မှုတွေကလည်းပုံမိုကောင်းမွန်လာပါတယ်။သင်ယူသစ်ဒုတိယတန်းကျောင်းသားကျောင်းသူတွေရဲ့သင်ချာရမှတ်ကသင်ယူဟောင်းဒုတိယတန်းကျောင်းသားကျောင်းသူတွေရဲ့သင်ချာရမှတ်ထက်ပုံမှန်များပြားတာကိုတွေ့ရမှာဖြစ်ပါတယ်။အလားတူရလဒ်မျိုးကိုသင်ယူသစ်ပထမတန်းနဲ့တတိယတန်းတို့မှာလည်းတွေ့ရှိရပါတယ်။မူလတန်းသင်ယူညွန်းနှံအသစ်နဲ့သင်ကြားနေတဲ့ဒုတိယတန်းကျောင်းသားကျောင်းသူ94ရာခိုင်နှုန်းကသင်ချာဘာသာရပ်ကိုနှစ်သက်ကြပြီးဒီကလေးတွေရဲ့သင်ချာဘာသာရပ်ရမှတ်ဟာသင်ချာဘာသာရပ်မနစ်သက်တဲ့ကလေးတွေရဲ့ရမှတ်ထက်ပုံမှန်ကောင်းမွန်တာကိုလေ့လာတွေ့ရှိရပါတယ်။မြို့ပြနယ်ကြီးနယ်ကြားကွာခြားမှုကိုလည်းရှော့ချလိုက်နိုင်ကြောင်းစစ်တမ်းကနေတွေ့ရှိရမှာဖြစ်ပါတယ်။အော်ဒီလိုကို
စမားတို့ကလေးတွေကညံမြုံမြင့်ရှိရှိနဲ့ကြည်ပြင်းလာကြမှာပေါ့နော်အိမ်မှာလည်းညော်မြင့်ရှိကြပါစေဟာနွေလာတယ်လာအမကလေးတွေရောမမုတ်ပါလာတယ်ရှိတယ်တားနဲ့သမီးရေဒီမှာဒေါ်လေးမုတ်တွေဝယ်လာတယ်လာစားရအောင်အတားချင်းဆုံးမုတ်တော့ရင်ကျွေးနေပါဦးမောင်လေးရေမမတို့ညီမများဝေစားကြမယ်လေလာတာကမုတ်တုံးထုတ်တထုံမှာ10ခုပါတယ်ပြီးတော့မုတ်အဖွား9ခုပါသေးတယ်ပြီးတော့တုံးထုတ်ဆိုတော့အာမုတ်က30မုတ်အဖွား9ခုဆိုတော့အဲ့ဒါကိုပေါင်းလိုက်လို့ရှိရင်စုစုပေါင်းက35ခုရမယ်အိမ်မှာကလူပါတယ်9ယောက်ဆိုတော့35ကို9နဲ့စားလိုက်ရင်900ဟာဒါဆိုလို့ရှိရင်မမတို့เดี๋ยวกูคนละคู่สีซ่าจ๋าเลยนี่เฮ้ยยายยามาบ่เนาะถ้าได้หมดคนละคู่สีอ่ะพี่โดนไล่จากมะม่าเยตรุ่ลีนี่ตอกปาได้อนาคตกูสีพันนี้နိုင်เลยหญ่อเล่นนี่ပါတယ်